Mingla na ne khen ba. Di mene ma krit do ye amu do go saun chen a phe. Se man do byo shen mu go ya shi nai ne so de chang phe de. Chanaro ine tene lo a yong piu piu do. Na loong tuen me chan che go. Yoma khan yi shi ngay na se. Shi ma dui nai ma de. Paya te khen go chit do tu di hu do. Chan si do mu chan a tain ko ro mu do tu do yi a cho go. ขัดเต็งตัวอย่าดุดีตะญีตะญุดีปิสุจะดีโกงาดุติจะอีผัดตัวตัวจันฉะอภิเษกเต็งโกพระพยากรณ์ยิ่งฉะไปบาเสตะคาตะเลพยาอเนเนเต็งโกตู้ยะอมุดอมาป่าวนบ่ขอตัดบาเดเอลอขอได้คามาตะคาตะเลจรุอเนเนเสร็จตัดเดตะคาตะเลจรุจောက်ตัดเดตะคาตะเลจรุอเนเนพยาเยขอรูมูเชิงโกจรุญินสันตัดบาเดบาจ่องเลยสร งามะลุตับบูงามะเปียวตับบูงามะฮอตับบูงามะอี้เช่นไม่สิบูโลจรเราเนียนตับบาเดพะยาอเนเนจรเราอี้เช่นสิมาจรเราอเนเนควอลิฟายผิดมาต้องเหมสร่าบ่ฮู้บ่าพะยาเยอาจารย์เสียเปิ้ลส่งเดพะยาอเนเนดีเป็ดส่งเดอาจารย์เสียมาจรเราโกตู้เยอะต้องดอกขันบ่ตาอโลสิดาผิดบาเดอเกยล้วยตะคาตะเลจรเราอเนเน พญาอมุสั่งมุจนเราอลุ้มยาล้นเนี่ยจนเราเฉยไม่ไปไหนมุซะดิเพ่จนเราเปียวตัดบาเลยดาบะแม้พญาโกจนเราอเฉยจนเราอนาญีจนเราเยอสวันตัดดีกูอัดแม้ส่วนจนเราอามาอามละจะเฉยมาพญาก็เฉยกูไปมาผิดเลยจนเรามาตัดไหนได้เนี่ยมาพญาก็จนเราตัดไหนในคนอากูไปมาผิดบาเลยตะคาตะเลจนเราอเนเนี่ยพญาอตั่ว สักกะบุสุราพญาอมุโรมาปาวินบุสุราแค่ๆตัดบาเดดาบะแม้ขึ้นดอยะอมุโรมาเยชูยะอมุโรมาปาวินได้หลุดได้วันมะเนบูนองตะมะยะบูสุราจรเราอเนเนี่ยตุยยะบาเดเอตั่วจองจรเราพญาอมุโรมาจรเราอเฉิงจรเราอนาญีจรเราเยงวยเยเจมาสะปิอสวันตัดติอาภิญจรเราพญาอมุโรมาปาวินနိုင်มาเด တခါတလေခရစ်တော်အနေနဲ့ကျွန်တော်မတတ်နိုင်ပေမဲ့ကျွန်တော်ဆက်ကအခက်နာနာနာနဲ့ကမှာမမောမပန်းပဲနဲ့ဖရာအတွက်ဆက်ကတလူဟာတွားနိုင်တယ်ပြောနိုင်တယ်လှုပ်နိုင်တာတွေ့ရတယ်။ဘာကြောင့်လဲဆိုတော့ဖရာကသူ့ကိုခွန်အားပေးလို့ဖြစ်ပါတယ်။အဲ့အတွက်ကြောင့်ဒီနေ့ဖရာကတင့်ကိုသူ့ရဲ့အမှုတော်မှာပါဝင်ဖို့ခေါ်ပါတယ်။တင့်အနေနဲ့ယုံကြည်ခြင်းပြည့်ဝနဲ့ဖရာကျွန်တော်ရှိပါတယ်။က
ပြောင်းပေမဲ့ကျွန်တော်တို့ကိုတုံးပါလို့ကျွန်တော်အနေနဲ့စက်ကနိုင်ပါတယ်ဖရာရဲ့ခေါ်တော်မူခြင်းကိုကျွန်တော်လစ်လို့မရှိဘဲနဲ့ယုံကြည်လက်ခံတယ်ဆိုရင်ဒီလောကမှာကျွန်တော်အနေနဲ့စစ်မှန်သောပျော်ရွှင်မှုကိုအပြည့်အဝရရှိမှာဖြစ်ပါတယ်ဖရာရဲ့အမှုတော်မှာပါဝင်ခြင်းအဖြစ်စစ်မှန်သောပျော်ရွှင်မှုကိုဖရာတဲ့ကိုပေးပါစေအာမင်ကောင်းကင်ဘုံ၌မြစ်ရှိတော်မူသောမေတ္တာရောရှင်အဖာ ကိုယ်တော်ဒီကျွန်ုပ်ကိုချစ်ပါ၏ကျွန်တော်တို့ကိုချစ်ဒီနီးတူလောကနိုင်ရှိတော်လူသားအလုံးကိုချစ်ပါ၏တားတော်အားဖြင့်အသက်ပေးပြီးကယ်တင်ပြီးဖြစ်ပါ၏သို့တော်လေလောကနိုင်တန်ပေါင်းမြောက်များစွာတော်သူသည်ခရစ်တော်သည်ကယ်တင်ရှင်ဖြစ်ကြောင်းခရစ်တော်သည်အသက်ပေးတော်ရှင်ဖြစ်ကြောင်းထာဝရအသက်ကိုပေးနိုင်ကြောင်းမသိရှိတော်မကြားဘူးတော်သူမြောက်များစွာဖြစ်ပါ၏ကိုရောဤတရားကိုနာခံသောတားသမီးကို အတုံးပြုတ်တော်မူပါ။ဒါသည်တမိသည်အမှုတော်၌ပါဝင်ခြင်းအဖြစ်ပျောက်ဆုံးသောဝိညာဉ်ကိုကယ်တင်ပြီးခရစ်တော်ထံသို့ပို့ဆောင်နိုင်သောသားများတမိများဖြစ်စေတော်မူပါ။ဤကဲ့သို့အမှုတော်၌မိမိတတ်နိုင်သောနည်းအဖြင့်ပါဝင်ခြင်းအဖြစ်စစ်မှန်သောပညာကိုလောကနိုင်စစ်မှန်သောပျော်ရွှင်မှုကိုရရှိရုံမကပဲ။ဘဝအသက်တာ၌လည်းအောင်မြင်ခြင်းခွင့်ကိုပေးတော်မူပါ။ဤနှင့်တွင်ဤတရားကိုနားထောင်သောသားတမိ ခံစားရသောဝေဒနာအလုံးကိုကိုယ်တော်ရှင်ပျောက်ကင်းစေတော်မူပါစိတ်ဤပျော်ရွှင်ခြင်းပေးတော်မူပါအမှုတော်ကြောင့်ပြည့်ဝသောပျော်ရွှင်ခြင်းကိုလည်းပေးတော်မူပါခရစ်တော်၏နာမတော်ဖြင့်ဆုတောင်းပါ၏ပါအာမင်